ိုင်းဆက်နှစ်နေ့လယ်စာစားပြီးချိန်မှာတော့မိုးညညီကဥဆောင်ကသူတို့အားလုံးခြံထဲဆင်းလာခဲ့ကြသည်အိမ်ရှိခြံတောင်တွင်အုံးပင်နှင့်တရက်ပင်နောက်ခြံပြင်ကိုထွက်သည့်လူသွားလမ်းရှိပြီးလူသွားလမ်းအခြားဘက်တွင်တော့စပယ်ယုံနှင်းစီယုံများနှင့်စီစဝါပင်များပေါရောက်နေသည်သိမကျဲသောအိမ်ရှိမြေကွက်လက်တွင်ပန်းရုံများနှင့်ပြည့်နေကတရက်ပင်ပေါက်တပင်ရှိသေးသည်တရက်ပင်ပင်နာမှာတော့ဘူးစင်အတော်ပင်မြင့်သောဘူးစင်သည်ခြံနောက်တစ်ခုလုံးကိုနေရာယူထားသည်အကွက်အစိတ်တည်သက်သောဝလုံးဝချမ်းများနှင့်ပြည့်ပြင်ထားသောဘူးစင်တွင်အရွယ်စားမတူညီသောဘူးတိလေးလုံးခန့်တွဲကြနေသည်တစ်လုံးမှာပန်းပွင့်ကြီးများပင်မပြောက်သေးဘဲအတော်ငယ်သေးသည်အကြီးဆုံးတစ်လုံးမှမူအတော်ပင်ရင့်နေပြီးမျိုးစေ့အတွက်ဖြစ်သည်ဟုမိုးညီကဆိုသည်ခြံပေးမြေကွက်လက်သည်ရှည်မျိုးမျိုးပုံစံဖြစ်သည်အိမ်သည်အလျားရှည်သလိုခြံသည်လည်းအလျားရှည်သောကြောင့်အတော်ပင်နေရာရှိသည်ထိုနေရာသည်ခရမ်းကျင်ငရုတ်ချက်မောင်းရုံးပရီဆက်လက်ပဲသည့်ပင်များ၏နေရာအတန်းလိုက်အစီလိုက်ငပြောယုံကခြံနောက်ဘက်နားတွင်ဖြစ်သည်မိုးညီသည်ခရမ်းသီးပင်တန်းကြားတွင်အလုရှုံနေသည်ခါးကိုကိုင်ပြီးခရမ်းသီးများကိုကူးကအဝိအိတ်ထဲထည့်သည်တော်ပါတော့ဟဲ့အရန်များနေပြီမမဖြူစားကြည့်စမ်းမစူပါမတ်ကတ်ကခရမ်းသီးနဲ့ဘာမှမဆိုင်ဘူးမိုးညီသည်အပြောကောင်းသလိုလက်ကတွတ်သည်ခရမ်းသီးပြီးလင်ခရမ်းချင်သီးပဲလှည့်သည်အရွယ်စားမကြည့်သေးသည့်ခရမ်းချင်သီးလေးများကိုပင်မညာမတာခူးထည့်သည်မင်းကလေးလက်လှလေးများကိုသာမျက်နှာလောက်ရမည်ဆိုပါလေအတိကြီးသည့်အထိမဆောင်နိုင်ကိုရိုင်းလာခူးမမဖြူရမတူဘူးနော်ကိုရိုင်းခူးတဲ့အတိအရွက်ကိုစားရရင်အရသာပါပိုကောင်းတာနှစ်ခါမခေါ်ရပဲဖြူသည်မိုးညီပေးရောက်သွားပြီဖြစ်သည်ခြံစည်းရိုးကိုဆင်းလောက်ထားသည့်ပဲသည့်စိမ့်တောင်များကိုခူးရင်းသဘောကျနေသည်မြေထိအရွယ်ကိုခူးတင်ကြောင်းကိုရှင်းပြနေသည့်မိုးညီအတန်သည်တက်ကြွမှုအပြေသူကုံယူရသည့်ခြံလေးကိုမိမချောလေးနှင်းပြူရိတ်ကိုပြတာခွင့်ရသည်ကိုဝန်တာနေသည်မိုးညီသည်ဒီခြံလေးကိုဝါသနာတက်တက်ဖြင့်ဆက်လက်ပြုထောင်ခဲ့သည်မဟုတ်ဖခင်အမွေကိုဆက်ခံသည်ဟုသဘောထားကချစ်ချင်းမြတ်တာအပြည့်နှင့်ပြုစုရှေ့ဆက်နေခြင်းပင်လေအဝိမှဇီစဝဘန်းရနံ့ကိုရလိုက်သည်ဆိုက်ခင်းငယ်လေးတစ်ဖွဲဖြစ်နေသောခြံလေးမှဖိဖိရီတန်ကိုကြားလိုက်ရသလိုတကယ်တော့တိတ်ရွက်လှုပ်တန်ရဲ့ပါဘောလုံးကဲနေသောဖိဖိကိုမြင်ရောင်လာသည်ရီမောခုံပေါက်နေသောမိုးညီကိုပါမြင်ရောင်သည်သူတို့နာတွင်စီစွာပန်းလေးများကိုပန်းအိုးထိုးရန်အတွက်အကိုင်းပါအောင်ကက်ကြီးနှင့်ညှက်ယူနေသောမိခင်သူတို့မိသားစု၏အတိတ်လှလှကိုသတိမရဘဲမနေနိုင်အမတ်တရများသည်မျက်ရည်များ၏မြစ်ဖြားခံရသို့သောခံရခက်သောလှိုင်လဲဝန်းနေမှုတွင်ကြည်နူးခြင်းလျော်သည်ဒီလိုအချိန်တွေကိုသူတို့ပိုင်ဆိုင်ခဲ့ဘူးသည်ဒီလိုချစ်ချင်းမြတ်တာများကိုခံစားခဲ့ရသည်တကယ်တော့လူကြီးဘဝသည်ကလေးဘဝ၏ထက်ဆင့်အုပ်ချက်များပင်မဟုတ်ပါလားခံစားခဲ့ရသည်မြလက်ခံခဲ့ရသည်မြသည်သူဆိုသည့်လူသားတစ်ယောက်ဖြစ်လာစေသည်ပြန်တော့မယ်ဆောင်ကြကြနေတစ်ချက်လုံးဖြူယူသွားတော့မှာအသေးနံများပြည့်နေသောအဝတ်အိတ်လေးကိုပင့်မြောက်ရင်းပျော်သည်ကားဂိတ်ထိလိုက်ပို့ပေးမယ်လေကျေးဇူးတော်မုန်းကြီးအဝလည်းစားရတယ်လက်ဆောင်နေလည်းရတယ်နောက်လာလေအောင်မယ်လာခဲ့မမဖြူကျွန်တော်တင်းမောသေးတွေပေးလိုက်ချင်တာမမဲ့သေးလို့ဗျာနောက်တစ်ခါလာပြေးအောင်လာခဲ့မိမချောလေးကိုတင်းမောသေးနဲ့မြားခေါ်နေသည်မုန်ကြီးဒါကြောင့်ပင်ဒီကောင်လေးကိုချမောင်ရဲ့တယ်မောင်မိုင်းဟုစောင်းကိုခေါ်ခြင်းဖြစ်သည်ကွာတော့ကွာသည်မောင်မိုင်းကအစပိုင်းသာချမောင်ရဲ့ပို့သည်နောက်မိမလာလေးများကိုလိန်လေပြီးတယောက်ပြီးတယောက်ယူသည်မိမလာလေးများ၏မိဘများကိုရွှေတွေနီလာတွေစိန်တွေပြပြီးတင်သွင်းသည်မုန်းကြီးကတော့ချက်မောင်ရွက်များပဲသည်များပြပြီးမိမလာလေးများရောသူတို့မိဘတွေပါတင်သွင်းနေသည်မုန်းကြီးတဘာဝချက်မောင်ဘူးသီးတွေသည်မောင်ပိုင်းတို့လက်ထက်ကရွှေတွေနီလာတွေလိုပင်အဖိုးတန်ပြီးထီရောက်မှုရှိသည်ကတော့အမှန်ဖြူထံမှဟင်းသီးရွက်တုပ်ကိုလက်ပြောင်းယူလိုက်သည်ချက်မောင်ပင်တွေထိုးထွက်နေသောအဝတ်အိတ်သည်အတော်ပင်လေးလံသည်ခြံတကားကိုတုံးဖွင့်ပြီးဖြူထွက်နိုင်ရန်ဆက်ဖွင့်ထားပေးသည်။မိုးညီကခြံဝါးထိလိုက်လံနှုတ်ဆက်သည်။တင်နိုင်ရဲ့လားဖြူ၊ကားငှားသွားပါလား။ဒီလောက်ကတော့ရပါရဲ့ဟာ။အင်းတော်ဤသူပါ။လက်မောင်းခွေရင်ချစ်စပွဲကောင်းအောင်ပြောသည်။ခင်မင်းဒီမှာမကြသေးပေမဲ့မိုးညီမခွာရနိုင်တာလည်းအပြစ်မဟုတ်။ဖြူသည်အမတန်ချစ်စရာကောင်းသည့်မိန်းကလေးတယောက်။နင်တို့အိမ်လျာစိတ်ဆုံနေတာပဲဟာ။စိတ်ချမ်းသာဖို့ကောင်းလိုက်တာ။အရင်တော့ကဒီရက်ကွက်ရဲ့အိမ်တိုင်းမှာမြေပုံရှိတယ်ဖြူရ။
Now by Jaro, Amyazoa, a sow in Nia Chebi, me pee in the sow la jare. Gago round you are tapi jaro, me lum geno boha. Jenny lay a low shot at him be, concrete long like jara, soro, a penny dread niam geno bo. Ricky round, tria dare. Amina matacudi, no long con no go miazie, send sound like the go lemakanjan lumia. Palo lay hudo, me go body a jija, pew saga said thee. တို့မြန်မာပြည်ရဲ့မြေဩဇာအကြောင်းကိုတအံ့တော်ပြောခဲ့တာလေ။အော်။တိမ်ဆိုင်မြို့များကိုမော်ကြီးမိသွားသည်။မြန်မာမြေကိုဥရောပနိုင်ငံများနဲ့ရှင်ပြီးပြောခဲ့ဘူးသူ။သူတို့စီမှာစိုက်ပျိုးမြေရှာသည်။ကြောက်ခဲရော်ရော်တဲရော်ရော်နဲ့မြေစီမြေနဲ့မကောင်းတော့နေရာတွေများသည်။ရာသီဥတုကြောင့်လည်းတနစ်ပတ်လုံးစိုက်ပျိုးရန်မဖြစ်နိုင်။မြန်မာပြည်ကဲ့သို့အသီးစားအဆစ်ပြေုံနဲ့အပင်ပေါက်မလာနိုင်တော့ဒေသ
ဆောင်းရငါတို့အိမ်နဲ့တခြားစီပဲနင်းအိမ်ပြန်ပြစ်သေးလားဖြူကောင်းညင်သည်အမြဲပြုံးနေသူလေးထံမှနာကျင်ရင်များကိုမြင်ရတဲ့အတွက်ဆောင်းကိုစိတ်မကောင်းနိုင်ငရေကြီးကြီးဆောင်းရငါဖေဖေကိုတိတ်မုံနာပဲမမေကိုရစီအောင်ရှင်းအောင်ပြောပြီးနိုင်စားနေရမှာသူ့ကိုသူယောက်ျားဆက်တဲ့ထင်ပြီးတွင်းတဲ့ထင်ရောက်နေတယ်ဒေါသရောသောစကားတန်ကြောင့်ဆောင်းကိုတက်ပြင်းဆိုင်မိသည် ငါစိတ်မကောင်းပါဘူးဟာဆိုတော့စကားဒီယခုအချိန်တွင်တငယ်ချင်းမလေးကိုစိတ်သက်သာစေမှာမဟုတ်ဖြူကိုအပြစ်မတင်ရတော့လဲဖြောင်းပြဖို့ရန်ကြိုးစားမိသည်ငါဘာပြောရမလဲမသိဘူးဖြူရာဒါပေမဲ့နင့်ကိုစိတ်ချမ်းသာစေချင်တယ်နင်းဖေကပြောင်းလဲမှာမဟုတ်ဘူးသူယုံကြည်တယ်လို့သူဆက်နေမှာပဲအလျှော်ပေးရမယ်လို့ငါမပြောဘူးနော်နေနေနဲ့သူကဒီလိုပါလားလို့နားလည်ပေးနိုင်ရင်ဘာပဲဖြစ်ဖြစ်နင်းနဲ့ခံရတတ်
อืมไม่แม่ของอาศิลาเนี่ยบุเปียวแม่เปียวจีบอกผิวยาใช่แม่แต่ข้าทะเลร้อนเลยน้าเลยอาแค่เดะฮะนี่ไม่กูรายาที่รู้สั้นแค่ยาเราแต่แม่ไม่รู้ยงนี่ยงทัวร์ลามาไม่เข้าบูเข้าเดนอซังคุณเอาไปนี่ยงจีบีอยากจะอะไรมาเก้านามาเข้าบูโลงาโกงาเปลี่ยนผิวยาหนีไปฮึพิวแต่มาเปียวงูเปลี่ยนยาหรอจีเนียดีเปียวอีมาเล่าดูบอกมีผิว พี่มาว่าเว้ยตัวอีจีมีอะไรเยอะกว่ามาเปล่าดีละตัวรู้ยี่หม้อเบียจ้าดีแต่เจ้ายี่หม้อในบีมาพิวตัวก็มอจีดีน้าเลยอยากเข้าตัวจีมาไม่กงจะชูสีนี้ตลอดสองอ่าเนี่ยไม่เจอโลเนี่ยแต่สกาลานี่ดีก็เล่นมีอะไรใจมา พิวดี ไม่กงก็สมัติต่อไปเห็นได้ยังมีอะไรท่าต่อเอโก้และเจ้าอยู่กันนักเสด็จ ฟงเสมอเนาะปกเลิกาจุดดูเสียวพิวเมกงสมัติไล่ดีโก้สามกูสิทธิ์ตาดลูกขันใจดีพิวเมกงดีตุ้มพี่เจนเนาะมาพี่เอต่อเมกงมีอะไรพี่ในนายดีสามกูเล่นยาวปากาพิวเนี่ยนักเสด็จการทว่าตัวดีที่สังจีบีมาหนักเปลี่ยนเลเกดีเล่นเดพชีก้าไม่ได้นารีพิวมุ่งพิวเตโกมีเนาะไม่มีใจแต่ดีโก้ตรียากาเล่นกูเย็นเปลี่ยนดีคุยมายาไล พี่เลี้ยงมาลาดอกวางกาดซีดีตุ้งเชื่อเวนทัวร์ดีการแมงโกอันนี้ไงตาชาตาดอเลลูมาเซียไม่ใช่วะมาในดูดีเจนี่จวนเวงเกบูดูเดียว